ကြောက်ငါ့ကိုချစ်ရင်ငါသားတွေငါသမီးတွေအမေကိုချစ်တယ်ဆိုလို့ရှိရင်ဒီတန်ရေးတမန်ရေးကနေတခါတည်းရှင်းပြရမယ်ဒီလိုတရားဝင်ပြောရမယ်ငါ့ကိုချစ်တယ်ဆိုရင်မင်းတို့လက်နက်ကြပါဒီငြိမ်းချမ်းရေးဒီတိုင်းပြည်ရဲ့အရေးအောက်အာဝတ္တအောက်မှာပြန်လဲခိုးလုံမှာဟုတ်ကဲ့ဟုတ်ကဲ့ချမ်းမြေ့ပါစီများမစားရဘူးဟုတ်ကဲ့ပါအကိုကြီးပေးတဲ့သူနဲ့ပြေးပါလိမ့်အကိုကြီးမနေ့ကအကိုကြီးနဲ့ကျွန်တော်နဲ့ဆွေးနွေးတဲ့အကြောင်းလေးကို revision ပြန်လာဖို့အကိုကြီးကမနေ့ကအကိုကြီးတို့ပူတိုးတိုးဖြစ်ပြီးတော့လိုင်းကအထူးခံလိုက်ရတော့ကျသွားတယ်ကျသွားပြီးတော့နောက်ထပ်ပြန်တက်လာတော့ကိုတွန်းတွန်းတို့ဟိုကိုကြီးကိုကြီးကိုတို့ဆိုကိုစောပါတို့လည်းတက်လာတယ်ထင်တယ်အဲတက်လာတဲ့အချိန်မှာကိုဆိုင်ပေတာတို့ပဲတက်လာတော့ဘယ်လိုဖြစ်လဲဆိုတော့ကျွန်တော်ကမနေ့ကဦးဆိုင်နဲ့ဆွေးနွေးတဲ့အဲဥစ္စာကို revision ဒီကျွန်တော်ညီကိုမောင်နှမတွေကိုမပြန်ရလို့အခုပြန်ပေးနေတာနောက်တော့ဦးဆိုင်ကြီးကိုလည်းကျွန်တော်အခုပြောနေဦးဆိုင်ကြီးလည်းကြည်ပါတယ်ကျွန်တော်မရိုင်းပါဘူးเนาะကျွန်တော်ပြန်သုံးတက်နေတာအဲကျွန်တော်ခုနပြောဟိုကိုဖုံးပြောတာကြားလိုက်တယ်ဗျာเนาะတော့စုအမစုပေါ့ဗျာကျွန်တော်ကတော့အမစုပေါ့เนาะအမစုကဟာဟိုကနေเนาะငင်းကြမ်းရေးအတွက်ဟာအဲ့ကနေအထက်ကနေလုပ်လို့ရတာပေါ့ဝိုင်းပြောပြီးလို့ရတာပေါ့အဲ့လိုမျိုးပြောတာကြားလိုက်တယ်ဗျာเนาะဟောဒီလိုပေါ့ဟိုနာဇာကဝန်ကြီးချုပ်လို့ ਨੇ တွေ့ပြီးတော့ကျွန်တော်တို့ကနာဇာကဝန်ကြီးချုပ် ਨੇ ဒီနိုင်ငံနေတိအောင်ပြောလို့မရဘူးတန်ရေးတမန်ရေး ਨੇ ပေါ့เนาะသူတို့ရှိပါတယ်သူတို့ဒီနိုင်ငံကိုအထင်လွဲနေတဲ့ဒီနာဇာကဥက္ကဋ္ဌကြီးကိုဝန်ကြီးချုပ်ကြီးကိုအထင်လွဲနေတဲ့နိုင်ငံတကာလည်းရှိတယ်ဒါနောက်ဆုံးစနစ်အနီးစပ်ဆုံးပြောအာဆီယံနိုင်ငံတွေအဲဒီနိုင်ငံတွေနဲ့ပတ်သက်ပြီးတော့တန်ရေးတမန်ရေးအရာအဲဒေါ်စုကြည်ဒီ PDF တွေအကြမ်းဖက်တာတွေဒေါ်စုကြည်ကြောင့်မနေ့ကဥဝင်းထိန်နဲ့ပတ်သက်ပြီးတော့ဦးစားကြီးကပြောတော့တာပြည်သူလူထုလမ်းပေါ်တက်လာတယ်ဒါကြောင့်ဒေါ်စုကြည်နဲ့သက်ဆိုင်သွားပြီဒီပြည်သူလူထုလမ်းပေါ်တက်တာတွေအကြမ်းဖက်တာတွေအဲ့ဒါတွေကိုဒေါ်စုကြည်အနေနဲ့လက်ရှိအန်ယူဂျီအစိုးရကဒီ PDF အကြမ်းဖက်တွေကိုအပြီးလို့ရှိလို့ရှိရင်ဒီပြည်သူလူထုတွေပေါ့နော်ဟိုအကြမ်းမဖက်တဲ့နီးနဲ့ပေါ့နော်တိုင်းပြည်ကိုတစ်ဖက်တစ်လမ်းအနေပြန်လဲပြီးတော့မှငြိမ်းချမ်းအောင်လုပ်ဖို့အတွက်ကိုတန်ရေးတမန်ရေးနဲ့ပြောပြီးတော့မှကဘာလုံးသိတော့ပြောရင်တော့ဒီ PDF တွေလည်းအဲဒေါ်စုကြည်ရဲ့စကားကိုဒီလိုတရားဝင်ကြားရလို့ရှိလို့ရှိရင်အခုလိုပြစ်ခတ်တာတွေအကြမ်းဖက်တာတွေကဦးဆိုင်နဲ့မနေ့ကကျွန်တော်နဲ့ပြောလို့50ရာခိုင်နှုန်းလောက်ကျွန်တော်တို့ပို့သွားရင်မကောင်းဘူးလားဗျာကျွန်တော်ကအဲ့ဒါကိုပြောချင်တာအပုတ်လေကျွန်တော်ပြောချင်တာကမနေ့ကပြောတယ်ဟုတ်လားဦးဝင်းထိုင်ကပြောတယ်ဒေါ်စုကလမ်းပေါ်ပြည်သူတွေလမ်းပေါ်တက်ကြမှုဟုတ်လား तू အသက်ဒေါ်စုပြောခဲ့တယ်ဆိုတာကို तू အသက်နဲ့အဲရေးပြီးတော့အာမခံပါတယ်နော်ဒေါ်စုပြောခဲ့တာဒါအမှန်ဆိုတော့เนาะအဲ့ဒါကတော့ဦးဝင်းထိန်ပြောပေါ့ဗျာဒေါ်ဒါကတော့ဒေါ်အမတ်စုဘက်ကတော့ဟောတာဖြည့်စင်ခွေတော့ရှိတယ်ဗျာเนาะဘာလို့ဆိုတော့ကျွန်တော်တို့ကိစ္စတစ်ခုဆိုတာဆွတ်ဆွဲခံရသူတွေဘက်ကတော့ဖြည့်စင်ခွေတော့ရှိတယ်အဲဦးဝင်းထိန်ကတော့အဲ့လိုပြောတာပေါ့เนาะလမ်းပေါ်တက်ဖို့ဒေါ်စုပြောရတယ်အဲထားပါတော့ဗျာဒေါ်စုပြောခဲ့တယ်မပြောခဲ့တယ်ဆိုတော့ဒေါ်စုမှလည်းအမတ်စုမှလည်းဖြည့်စင်ခွေတော့ရှိတယ်ဗျာဒါတစ်ခုတော့ဟိုကျွန်တော်ပြောတာနည်းနည်းကြံ့သွားတယ်เนาะအဲအဲ့တော့ဖြည့်တို့ကဟိုတရားမြတ်စဉ်းစားမှဆိုရင်ဆွတ်ဆွဲခံရသူတို့ဖြည့်စင်ခွင့်ပေးရမယ်ဟုတ်လားမဟုတ်လားပေါ့နော်အဲတကယ်လို့ဟုတ်ဖို့ဘောင်မှနော်လမ်းပေါ်တက်တယ်ဆိုတာကတော့ဟုတ်လားဟိုကျွန်တော်တို့ဆန္ဒထုတ်ဖို့ဆိုတော့ဆန္ဒထုတ်ဖို့လဲဆိုတော့ဒါဒီမိုကရေစီကြီးစဉ်တစ်ခုပဲပေါ့နော်အဲအဲ့တော့ဆန္ဒထုတ်ဖို့ဘိုးရောက်တော့ तू ပြောချင်လဲပြောသွားမယ်သို့တော့နော်အခုဖြစ်လာတာကဟိုဆန္ဒသူလူတွေကဆန္ဒထုတ်ဖို့တာကြီးပဲမဟုတ်ပဲねအကြမ်းဖက်မှုတွေပါလာတယ်ဗျကျွန်တော်တို့ဒီဘက်ကလည်းတက်ဟိုတက်ဘက်ကလည်းဟုတ်လားတပ်မတော်ဘက်ကလည်း25ရက်လောက်ထိုင်ပြီးကြည့်နေတာเนาะဘာမှမလုပ်ဘူးဟုတ်တယ်ဘာမှမလုပ်ဘူးဝန်ကြီးကဆန္ဒပြရင်တော့ဘာမှမလုပ်ဘူးဗျာเนาะကျွန်တော်တို့နိုင်ငံတော်ကြီးခဲ့ရတယ်သူထင်တာတော့ထိုင်းပါလဲအာဏာသိမ်းတယ်ဆိုရင်ထိုင်းပြည်သူတွေက3ရက်ဆန္ဒပြတယ်ပြီးသွားတာပဲဗျာเนาะကျွန်တော်တို့ဟိုတတ်ချုပ်ကြီးကလည်းအဲ့လိုထင်ကောင်းထင်နေပါလိမ့်မယ်အဲ့ဒါ3ရက်နဲ့ပြီးသွားမှာ5ရက်လောက်နဲ့ပြီးသွားမလားထိုင်ကြည့်နေထိုင်ကြည့်ဆိုတော့ဟိုထိုင်းနဲ့မတူဘူးဗျာမပြီးတာဘူးမပြီးတာတဲ့ပြေကိုအဲ့ဒါအကြမ်းဖက်မှုတွေအဲ့ဒါကျွန်တော်တို့လုံခြုံရေးတပ်ဖွဲ့ဝင်တွေကိုဂဲနဲ့ပေါက်တာဒုံးနဲ့ပစ်တာမိခွင်းနဲ့ပစ်တာအာဖမ်းဆီးပြီးတော့ဟာအရှင်လက်လက်မိဆို့တာလုံခြုံရေးတပ်ဖွဲ့ဝင်တို့သနတ်တည်လူတာအဲ့ဒီကိုဖြစ်လာတာဟုတ်ဗျအဲ့ဒီဖြစ်လာတယ်ဆိုတော့အဲ့လိုပြစ်ခတ်မှုတွေဖြိုခွင်းမှုတွေဒါနိုင်ငံဘာလဲအဓိကယုံနေနေဥပဒေနဲ့အညီပေါ့ဗျာအဲ့လိုလုံလာရတာဒီဖြစ်ကုန်တာဗျာအမှန်တော့အမစုရဲ့ရည်ရွယ်ချက်ကလည်းလမ်းပေါ်တက်ဖို့သူပြောခဲ့တယ်ဆိုတဲ့တိုင်အောင်တော့သူ့လူတွေသူကတကယ်လို့အပြစ်ရှိရင်အဲ့လောက်စစ်တီတော့သူပေးရမှာမဟုတ်ဘူးဗျာเนาะငင်းညမ်းစွာတော့ဆန္ဒပြပါဗျာငင်းညမ်းစွာတော့
ကိုကကိုငင်းချမ်းချမ်းဆန္ဒပြကိုကကိုကြွေးကြော်ပြီးအိမ်ပြန်ပေါ့ဗျာဟုတ်လားဒီတို့အကြမ်းဖက်တာတွေဘာမှပါလာစရာမရှိဘူးလေနော်အဲ့လိုမျိုးပါနော်အဲ့လိုမျိုးပါနောက်တစ်ခုကအခုဖြစ်ပြီးတဲ့နောက်ပိုင်းမှာဟုတ်လားဒီလိုဖြစ်သွားပြီဟုတ်လားပီဒီအက်တွေလည်းဖြစ်ကုန်တော့ပေါ့ဗျာအဲ့ဒီဖြစ်ပြီးတဲ့နောက်ပိုင်းမှာတော့ဟိုအမတ်စုကဟုတ်လားအထက်ကနေမပြောဘူးဆိုတာကနော်အထက်ကနေပြ
ဟိုတိရောက်မှာမဟုတ်ဘူးဗျဟိုဒါကိုလည်းသူတိလို့သူမပြောတာဖြစ်ပါလိမ့်မယ်ဒီကိစ္စကသူကိုယ်တိုင်ထွက်လာပြီးမှသူကိုယ်တိုင်ထွက်လာပြီးမှဟာအပြန်အလှန်အဲ့ဒီအန်ယူဂျီတို့ เนาะကျွန်တော်လဲအဲ့လိုဖြစ်ဘူးတယ်ကျွန်တော်အတွေ့အကြုံပါเนาะကျွန်တော်ထောင်ထဲကတော့ဘောကတော့ဗျာဥပမာကျွန်တော်တာလီတယောက်ဆိုးနေတယ်ဆိုတော့เนาะကျွန်တော်ထောင်ထဲကနေဟုတ်လားကိုယ်မထောင်ဝန်စားလာတွေ့ရခါမှာတာလီကိုကျွန်တော်လူဂျုံပါးစကားလောက်နဲ့မထိရောက်ဘူးဗျเนาะကျွန်တော်ထောင်ကပြန်ထွက်လာမှာဟုတ်လားအသားကိုဒီလိုဖြစ်တယ်ဒီလိုဖြစ်ဆိုတော့တားနဲ့အဲ့လိုအခြေလက်ဆွေးနေမှာပဲเนาะထိနိ
ปูซูตัวมาตุยออซาจะสินตัวมาไอ้တော့มาตูอ่ะถั่วลาละคาเปล่าอีไม่ผิดတော့อูเนี่ยเนาะตูเปล่าลงมาไม่ผิดปูซูตัวเลยมั้ยออซาจะสินตัวมาบ่เนาะไอ้แต่จอกไม่ผิดไหนน่ะโหละตูไม่เปล่าดาผิดเลยเนี่ยเนาะไอ้တော့เจนเราก็ตูโกได้ถั่วลาพี่มาบ่เนาะเอาไอ้หลูเปล่าได้สู่ดากูเจนเราปูโลจินเนี่ยถ้าจอกดาอมัสสุลุเหมี่ยวผู้เลยดาเจนเราบ่เนาะเจนเราไอ้หลูเปล่าเนาะเจนเราเปล่านี่ดาผิดเลยเนี่ยเนาะเอากะเปล่าป่ะกู ဒီလိုပေါ့အကိုကြီးอ่ะဟိုပေါ့ကျွန်တော်ဆုံးနာပြောခဲ့ပြီပြီတန်ရေးတမန်ရေးနဲ့နိုင်ငံတကာသတင်းမီဒီယာတွေပေါ့เนาะတကယ်ကိုခိုင်မာတဲ့သတင်းမီဒီယာတွေရှိပါတယ်အဲ့အားရရနေပြီးတော့မှတန်ရေးတမန်ရေးနဲ့နေပြီးတော့မှသူတို့အစီအပြေနဲ့နေရာတနေရာလူကြီးလူကောင်းတွေတွေ့ရနေရာတွေရှိပါတယ်အဲ့လိုနေရာမှာတွေ့ပြီးတော့မှဟိုဒီအန်ယူဂျီနဲ့ပီဒီအက်ကိုပေါ့เนาะဒီအခုပဲအမေရိကန်သတင်းမ
ตีเดียวเราตัวบ่เนาะน้องสองสิบเดียวยาวจ้าเลยเยี่ยมมาเลยดีนั่นก็เนาะวุ้นจิ๋วก็เลยโอ้วุ้นจิ๋วพี่เดียดีสตาร์พี่นี่เลยด้วยโอ้ตัวเลี้ยเยี่ยมมาเลยแกเบี้ยวแต่เบี้ยขมยาใจด่าเบี้ยวเบี้ยวลูกยาเลยจู่ๆตีมีเดียเลยดีโอ้แต่ยืดมันยืดจนเราคอไปไหมแกอามาอามาใส่เดียมาชี้ได้เบี้ยวเบี้ยคุณแต่เบี้ยเราดีดูพี่นี่มาเบี้ยวแกมาเราแต่เบี้ยพี่สิงห์เราเนี่ยเสด็จไปไหวละ ตรงนี้เรียนนี่เราเรียนพิจารณาเอาซะคุณดีเนี่ยดีจริงดีเนี่ยง่ายเนี่ยเสร็จแล้วนั่นเราเนี่ยเสด็จดูดีพิจิตรกูอากงลุงกูโดนสู้จีกูลงว่าชาบะทามีเอร่ามามาพี่เอาเลยพี่เอาหน้าลูกพี่เอาเคลื่อนกันเจ็บพี่เอาหน้าเอร่าตู้ตู้ตู้แล้วตู้ยืดตู้เลยเป็นตู้จูงกันสุดาเอร่ากูอันนั้นเนี่ยเอาอดีตจะพี่เอาไปด่าเรียกจะมามาทำสิ่งเดียร์เอรีเอ็ดว่าจะมาดีที่อาจารย์ฟังนี่เดียวเล่มกันมาเอาอันนู้นจีเดียวเล่มกันมาเอาจะมาเอามาเช
တယ် PDF တွေပဲကျမတို့တကယ်ချစ်တယ်ငြိမ်းချမ်းရေးလိုချင်တယ်ကျမတို့ဘုရားဆိုင်တမိဖြစ်တယ်ငြိမ်းချမ်းရေးအဲနိုဘယ်ငြိမ်းချမ်းရေးဆုရှင်ဖြစ်တဲ့အတွက်ကျမတို့တကယ်ချစ်တယ်တိုင်းပြည်ငြိမ်းချမ်းနေတယ်ဆိုလို့ရှိရင်လက်ရှိလက်နက်ကင်ထားတဲ့ EAO တွေကျွန်တော်မပါဘူးဒါတိုင်းရင်းသားလက်နက်ကင်တွေကဒါဟိုဦးမင်းအွန်လိုင်းတို့နဲ့ဒါရှင်းရမယ့်ကိစ္စတွေဒါတို့လက်နက်ကင်ချင်းချင်းဒီ PDF ကဒေါ်စုနဲ့ပတ်သက်မှာပေါက်ွားလာတာဖြစ်တဲ့အတွက်ဒေါ်စုမှာတာဝန်ရှိလို့ဒေါ်စုကပြောဖို့ပြောရမယ်ဒီကိစ္စကိုငါ့ကိုချစ်ရင်ငါသားတွေငါသမီးတွေအမေကိုချစ်တယ်ဆိုလို့ရှိရင်ဒီတန်ရေးတမန်ရေးကနေတခါတည်းရှင်းပြရမယ်ဒီလိုတရားဝင်ပြောရမယ်ငါ့ကိုချစ်တယ်ဆိုရင်မင်းတို့လက်နက်ကြပါဒီငိမ့်ချမ်းရေးဒီတိုင်းပြည်ရဲ့အရေးအာဝါဒအုပ်မှာပြန်လဲခိုးလုံမှာကိုယ်အိမ်ကိုယ်ရကိုယ်ဝါနဲ့ကိုယ်နေပါအေးမင်းတို့ဖြစ်သွားတဲ့ပြက်စီးသွားတဲ့အရာတွေကိုဒီနိုင်ငံတော်အစိုးရအနေနဲ့နိုင်ငံမှာရှိတဲ့ခရိုဒီတွေနဲ့ပတ်စံရှိတဲ့လူတွေနဲ့အားလုံးနိုင်ငံတော်ရဲ့ဘတ်ဂျက်ဗျာငွေပဲချီးချီးပဲအားပဲချီးချီးပြန်ပြီးတော့မှဘင်္ဂလီတော်မှအိမ်ဆောက်ပေးသေးတာပဲဗျာဒီကိုပီကိုလူကတော့ဟိုတင်းတင်းလျောက်ပတ်တဲ့အိမ်လေးတွေနေလောလောဆယ်နေလို့ထိုင်လို့ဖြစ်တဲ့အိမ်ပေါ့ဗျာခိုင်ခိုင်ခန့်ခန့်ကလေးလေတံဘိုးတံကာဝယ်တဲ့အိမ်လေးတွေအဆောက်ပေးအောင်ဒေါ်စုလို့ပါလို့တိုင်ပင်ပေါ့ဗျာနိုင်ငံတကာနဲ့ညှိနှိုင်းပေါ့အေးအဲ့လိုမျိုးကျွန်တော်ကပြောနေတာသူ့ကိုလှုပ်ပေးသူ့ကိုလှုပ်ပေးပြီးမှပြောတယ်ဆိုတော့ဒီ PDF ကိုလည်း तू ကဘယ်လိုလုပ်တွေ့မှာတော့ तू ကအကြမ်းဖက်တဲ့လမ်းစဉ်ကိုမှမလိုလားတာကိုဒီလက်နက်ကင်နေတဲ့ PDF အကြမ်းဖက်ကို
तू आ ज़ूम ही नहीं बारी बेटो यार ऐसे हैं तू माँ ऐलाउ दी माँ गोया ले बेरो तू लो या मारे तू तू लो या मारा चनो बोले टाइम है ना ये तो मैं ये ने टीना गे नो वंजी जो ने टीना गे ने कात रेम भी यार यानी अको मु बोला ही लो माँ लेने में चाहो उसे ले चंपा दे सोई डाबी दारी डा रोज़ू ये सगाओ मना गने तो रोज़ू माई माई मिने टाइम है ऐलो माई ने जेजो मानी बा माई लो अटे उसा हो चनो लो प्योवा चनो लो आलो कुनी सांग बे में नाइंगे ये ने पता भी ओले माई ती डारी टा डारी नाइंगे ने गाने पता भी चनो लो उठाओ गुब्जू भी बा चनो लो माई प्योरे आओ तेजा सीजे बीरो मा चनो लो लो बा में लो प्यो ही प्यो प्यो आ में निधान लो ली उसा है हो वो बोले तू अठे मा सी निरे हाओ अठे मा सी निरे हाओ तू बतू ने भाई प्यो प्यो भी अठे का लुजों बारे जगा ने मतू हु को भोगे तू अठे ये तमा ये ने प्यो भी दरीम लिया ने प्यो रा लुजों बारा मो बोले उसा है अरी दरीम लिया ने भाई प्यो प्यो भी तू आ तू अठे मा सी निरे रा अठे मा सी निरे हा यू अठे सो रा चरो ยีนเจเจเปล่าล่ะว่าถองแท้มาสิနေတယ်ဗျာเนาะမြင်တာပေါ့အကျဉ်းတောင်ထဲမှာရှိနေတယ်အကျဉ်းတောင်ထဲမှာရှိနေဟာမီဒီယာနဲ့ပဲပြောပြောဘာနဲ့ပဲပြောပြောဗျာအဲဒါကိုပြောလိုက်လို့ဟုတ်လားဗျာပီဒီအက်တွေကလက်ခံမယ်ဆိုတာဒါကမဖြစ်နိုင်ဘူးဗျာသူတို့လေးစားတယ်သူတို့အမေအပြင်ထွက်လာပြီးတော့ပြောမှဒီဟာသူတို့လက်ခံလာမှာဗျာเนาะအပြင်မှာအပြင်ကနေပေါ့ဗျာသူကသူလိုက်တွေ့ပြီးတော့ပြောပြောဟိုဇူးမ
ီအဲ့ထောင်ထဲကနေပြောနေတယ်အဲဆိုတော့ဟာကြီးကတော့ဗျာဒီက PDI လူငယ်တွေကလည်းဘယ်ဟိုတာပြီဘယ်လက်ခံမလဲဗျာဘယ်ဘယ်လိုပြောမလဲဆိုသူတို့ကလည်းအဲ့ဒါကိုဘယ်ခံစားနိုင်မလဲဗျာတော်အောင်စားသူကြီးကိုအပြင်ထွက်ပြီးပြောတာနဲ့အထောင်ထဲကနေပြောတာကထိရောက်မှုဈေးကလုံးဝမတူဘူးဗျာနော်ဒီအပြင်ထွက်လာပြီးပြောတာနဲ့ထောင်ထဲကနေဟုတ်လားတတိမီယာနဲ့ပဲပြောဟုတ်လားဟိုဘာနဲ့ပဲပြောဗျာနော်အမားတော့သတင်းမီဒီယာနဲ့လည်းတွဲခွေမရှိဘူးဗျနော်ထောင်ကျွန်တော်သိတာထောင်ဥပဒေရဆိုတာသတင်းမီဒီယာနဲ့တွဲခွေမရှိဘူးအဲတွဲလို့ရရင်အဲ့လိုဟိုတန်တမာနေပါရင်လည်းဟိုတွဲခွေရှိမယ်အဲတွဲခွေရှိမယ်အဲ့လိုတွဲခွေရှိပြီးသူလူကြုံပါတဲ့ဇကားနဲ့ဗျာဒေါ်အောင်စုကြည်အပြင်လွတ်လာပြီးမှ free နော်အဲ့လို free ဖြစ်ပြီးမှပြောတဲ့ဇကားမတူဘူးလေဟို PDF တွေကဘလို့ဝက်ဖြစ်ဗျာသူတို့အမေကထောင်ထဲမှာရှိနေတယ်ဗျာထောင်ထဲမှာရှိနေတာဒါကြီးကိုဟိုတာပြပြောတဲ့ဇကားကဘယ် PDF လက်ခံမလဲဗျာကျွန်တော် PDF ဖြစ်တယ်ကျွန်တော်လက်မခံဘူးဗျာဒါကျွန်တော်ကိုချင်းစာပြီးပြောတာနော်ကိုကအထဲမှာရှိနေတယ်အထဲကနေပြီးတော့ဖမ်းလာပြီးတော့ဗျာခါအဲ့အထဲကနေပြောတဲ့ဟာဟာလာသူတို့လေသားနဲ့သူတို့အမေအပြင်ထွက်လာပြီးပြောမှသူတို့လက်ခံမှာဘောကိုဖုံးရဲ့နော်ဒါကကျွန်တော်ဓမ္မဒိဋ္ဌာကြာကျွန်တော်ပြောတာဗျာနော်ဓမ္မဒိဋ္ဌာကြာကျွန်တော်ပြောတာအထက်ကနေပြောနေလို့ဗျာခင်ဗျာကိုအမေကိုလည်းဖမ်းထားသေးတယ်အကိုသူတို့ကြိုက်လဲကိုဒီကလုတ်ပြရအောင်ပဲဟုတ်လား PDF တွေကလုတ်ပြရမလို့ဘယ်ဖြစ်မလဲဗျာနော်အဲ့ဒါကိုဒေါ်ဆန်းသူကြီးတကယ်လုတ်ပြမယ်ဆိုလှုပ်လိုက်ပါအပြင်ရောက်မှပြောတာပိုပြီးထိရောက်မယ်နော်ဒါတော့မှတော်တော်လေးသူပြောရအောင်ပါအပြင်ရောက်တော့မှခင်ဗျာအဲ့ဒီ PDF တွေကိုတော်စုကစီယုံရအောင်ပါခင်ဗျာတစ်ခါလောက်လည်းစီယုံလို့ရတာမဟုတ်ဘူးနော်တေးချာချာ तू အထက်ထက်အခါကပြောပြီးတော့မှဟုတ်လားအဲ့တော့မှဒီ PDF တွေကရတော့မှအခြေအနေကနော်တော်တော်ဒေါ်အောင်စုကြီးအပြင်ရောက်တော့မှတော်တော်ကိုစူးစမ်းရအောင်မှအသူ့စကားကိုအကုန်လုံးလိုက်လာတိုင်းဘို့ဟုတ်လားဒီအထက်ကနေကိုဖုံးပြောလို့တော့ဘလို့မှမဖြစ်နိုင်ဘူးဗျနော်ကျွန်တော် PDF ဆိုတော့ကျွန်တော်ဟုတ်လားဒီစကားကကျွန်တော်နားဝင်မှာမဟုတ်ဘူးဗျဒါကျွန်တော်ကိုချင်းစာပြီးပြောတာဟုတ်ကဲ့ပြောပါအဲ့လိုဆိုရင်တော့ဥပစာပြောသလိုဆိုဥပဒေရဲ့လမ်းကြောင်းသွေးဖယ်သွားပြီလေဗျာအဲ့ဒါကသူ့ကိုလွှတ်ရမယ်ဆိုတာသူကအခုနိုင်ငံတော်မှာလက်ရှိအမှုပေါင်းများများစွာနဲ့တရားစွဲဆိုခံထားရတယ်နောက်တော့ဟိုကြားတင်ကြားတိုက်တဲ့ပြစ်ဒဏ်တွေလည်းသူကြားထားပြီးပြီအဲ့ဒါယူသူ့ကိုလွှတ်ပြီးတော့မှဒီ PDF တွေနဲ့ဆိုအဲ့လိုမျိုးဘယ်လိုလုပ်ရမှာလဲသူအခုဆိုအမေရိကန်ဗျာဥစားရေးသိတယ်ကို NUG ဘယ်ကိုပြေးသွားတော့ NUG လက်ရှိဟိုကဇင်မာအောင်တို့အခုဂျော်ဝေဆိုးတို့အမှဒူဝလက်ရှိလာတို့အခုအကုန်လုံးဟိုကလွင်ကိုလက်တို့ဘာတို့ဟိုရီမွန်တို့ပေါ့နော်ကာကွယ်ရေးဝန်ကြီးရီမွန်တို့တွေအခုသူတို့ဗဲနိုင်ငံမှာရောက်နေရတော့နိုင်ငံတချို့တို့ဆိုရင်တနေရာတကွဲတပြားစီအမေရိကန်နိုင်ငံအမေရိကန်တန်မတ်တို့ဘာတို့အကုန်လုံးနိုင်ငံမှာရှိနေတဲ့တန်ရေးတမန်ရေးရလူတွေပြောတာအောင်မှဒီ PDF တွေကဒေါ်စုကဒီစကားပြောလိုက်တာအောင်မှလက်မခံရင်တော့မခံနဲ့ပေါ့ဦးစားရဘယ်လိုလုပ်လို့ရမှာလို့သူအဲ့တော့ကျွန်တော်ပြောမယ်နိုင်ငံတော်အတွက်အကျိုးရှိတယ်ဆိုရင်ဒေါ်ဆန်းစုကြည်လို့ပုံမှမျိုးမပြောနဲ့နော်ဒီ ABSDF ကတေးတန်သုံးကကြားရတဲ့တန်ချောင်းတန်ချောင်းဘုံတော်မှဟာလာရဲဘော်တန်ချောင်းဘုံတော်မှလွှတ်လိုက်တယ်နော်တေးတန်သုံးကကြားလာတယ်ပါချောင်းလူတတ်မှုနဲ့နော်တေးတန်သုံးကသုံးတေးတန်ကြားလာတာနော်အဲ့ဒါဘဒုလက်ထက်မှာကြားလာတယ်ဘဒုလက်ထက်မှာကြားသုံးတေးတန်ကြားလာဥသိစိတ်လက်ထက်မှာကြားလာဥသိစိတ်လက်ထက်မှာကြားပြီးတော့
那套十九股呢，A B拉拉没得股，喏，那套十十A B拉嘛，多来点，当地人借来的，当地人当那套十十，哎呀，哎呀，不如我把俺们标股，喏，那不要，德庆收益，妈咪们德庆收益哈啦，嘛新庄要的话，老我咋他啦，好啦，铁林庙呢，噶新庄要的话，老，哎，哎，新庄要的话，老咋他德庆收了，卢丹木呢，当地人借来的，当地人借来，我全部啊，十三股呢嘛，好啦。 啊，搞了六年前那个对比了哈啦，德庆说的变要多大呗？喏，大的啊，南安多多，江西没说，今朝说南安多几个啊？米地今朝我们说，六六六亚的，五百的，五百的，连边上那几个，五百的西边的，六百六亚的，够跑的，南安多多，江西的说的，米都我们说，喏，多少三十几多，我那啥可能你加拿大没标呢？对的，东京加拿大，杜鲁罗嘛，对的，东京喏，对的，东个。 对呀，东家的，这对呀的，东家抢到亏了，都没落地步。喏，哎，哎，你这个，哎，你这个，哎，你这个，喏，哎，那没落，落别个大呗，把别个多少三十几个嘞，这个年年一段，就是没收入表达吧，就那表达多少三十几个嘞，这个年年一段，哎，老贵没收入，喏，那老贵也麻烦，喏，哎，那都不如你那个，就那么低估，喏，就那表达，啊，新鲜的呗，就那有新鲜表达，喏，对呀。 都讲，对人都讲，你那谁呢？地皮多钱？你交在家嘞？你交在家？都讲，地哪个那个房间啊？没有，哪个那个屋子呀？都落落人家地砖那边，单位房间呢？那个楼道没有，都落讲，路外头的，路外头的多，路大路细路细，今朝来厂家屋嘞，乌沙来厂，今朝不厂家屋了，厂家来说，今朝出来嘛，今朝，啊不，哪怕个单位屋啊，不，哪怕个单位屋啊，不，米吉那单位不就挨公房楼间呢？所在。 มีจีน่ามีมาเยอะจริงๆผมก็เลยแฟนใจเนี่ยเนี่ยเราเหมือนจะโน้ตโชว์ได้ไหมดูดูนี่ก็ได้แต่ละจ้าเรศูระนี่นั่นเองเนี่ยอะไรก็ได้อุดมสินว่ามันได้จริงๆเนี่ยคือการที่ทศกัณฐ์นั่นเองเราติดสาวมูลีที่นั่นเองเราไม่มาแต่มาบุรีไม่สูระที่นั่นเองเราได้มีตัวดีตัวโตยิ่งกว่าเราบุกตัวดีไม่กูไม่มาแต่มาบุรีเลยเนี่ยสูระก็ไม่มาแต่มาบุรีเชื่อเรศูระกูว่าถ้านั่นเองเราจะเกะที่ที่จะจ้าเราไหนเงาเราติดสาวมูลีมาป่านนี้วิจ้าเยจีเลย เชื่อเรื่องเดียวไอ้เราจะรอที่แม่มาแต่มาบุรีกูเลยเล่าเดไอ้แต่เช้าเราตัวเราอุบลีพูดมาเลยเดี๋ยวชี้เดโอ้กูยิบย้อนเลยเสียงมาเดียวเราแต่เดียวตัวเราตัวเดียวดูแต่ละนายงานเราพงงานเราไม่นายงานเราเอ๊ะเล่าว่าเชื่อเดเอ้ยอุบลีอยู่พ่อแม่ดำโอ้กูโอ้ยไอ้เราจะรอเดียวไหมกูพ่อเอ๊ะตีดังอ่ะตีดังไหมบ้าเจ้าไปพี่ตู้ตีดังเจ้าอะไรสัวตีดังอันนี้ก็เลยเย็บบทตั้งยาวอ่ะน้าสาวท้องนั่นแต่แต่รู้ยังไม่ชี้สูบอย
เนาะตีดังกูตีเยอะสุดท่านนั้นจะแต่ลุยยังไม่ใช่ตีดังกูนั่นแหละกูเนี่ยเลี้ยอะไรตีดังกูนั่นเซนเนี่ยเลี้ยอะไรอุซาอ่ะมาหอบกูอย่าท่านนั้นจะแต่ลุยยังไม่ใช่ป่ะตีดังมันทำยังกูกูตีดังจ้าเลยท่านนั้นมันนั่งงานในเราหนีบีบีมันรู้เต็มบุจะโน้ตเอาไปท่านมาด้วยอะไรอันนี้นั่นเซนสุดรู้ว่าอะไรจ้าบีอันนี้นั่นเซนสุดท่านนั้นจะแต่ลุยยังไม่ใช่รู้สุดละอันนี้นั่นเซนหอบกูกูบ่ ลุยยังก็ไม่ใช่ตัวละอันนี้ลุยยาท่านนั้นจะแต่กุญแจกุญแจลุยยังไม่ใช่เนาะท่านนั้นจะแต่สุดละอันนี้นั่นเสร็จลุยยังไม่ใช่ยาบ้านยิ่งใหญ่ดีโอ้ทำอะไรอันนี้เนี่ยตัวว่าตัวด่าลุยยังไม่ใช่ตัวแต่นางเนี่ยยาด่าเราด่าลูกพี่ไม่สุดพี่ลุยยาเลยนี่ด่าลุยยิ่งเช่นน่ะเอาแต่เลยไอ้เราอากูโดนสังสุจิจ้าเลยอะกูพงเจ้ากูรู้นั่งงานอุปการมุ่งแล้วมั่วบูตัวจ้าตัวสวยธรรมะนั่งงานอุปการมุ่งพ่อแม่เตียนเนี
ကျွန်တော်တို့ကမေမတောင်းပါလေကိုဖိုးအဲ့ဒါနိုင်ငံတော်ပေါကမှုမပါဘူးလေကိုဖိုးပြောတာလောကမှားနေတယ်နိုင်ငံတော်ကမေမတောင်းဘူးလေဆွမ်းနာကဇေယတော်တို့ဇေယတော်တို့ပြောတာဒေါ်စုကိုပြောတာမဟုတ်ဘူးဒေါ်စုကမေမတမာဘူးနဲ့နိုင်ငံတော်ရဲ့အပေါ်မှာအဲဥပဒေတွေအကုန်လုံးဥစားတွေဒီနိုင်ငံကဘုရားပြောမယ်ဗျာအခုလိုနိုင်ငံသားတွေခေါ်သွင်းနေနိုင်ငံတော်ရဲ့အဲဥပဒေတွေစီးတွေချိုးပေါက်တယ်အဲ့
ပြောတာလေအဲဒေါ်ဆိုးဆွဲတာနိုင်ငံတော်ဆိုးဝက်ချက်ဖောက်ပြမှုဥပဒေပုံမှန်၃တင့်နဲ့ဆွဲထားတယ်เนาะအာဂတိလိုက်စာမှုအဲနိုင်ငံတော်ဆိုးဝက်ချက်ဥပဒေပုံမှန်၃တင့်နဲ့ကသူဘယ်လောက်လဲဆယ်နှစ်လားမသိကြတာတယ်เนาะနောက်တစ်ခါအာဂတိလိုက်စာမှုဒီငါးမှုတော်မသိဘူးရှိတယ်เนาะအဲ့ဒါတွေကိုလည်းတပုတ်က၅နှစ်၅နှစ်နဲ့ချတာပြီးတော့เนาะသူ့၃၃တင့်ပေးတာပေးတာဆိုတော့ကိုဖောရဲ့
ကျွန်တော်တို့ကပြစ်တံကိုပဲကြည့်ရမယ်တေးတံ၃ညချတဲ့လူတော်မှလူညချမ်းတာကိုပြီးတယ်အဲ့တော့ကျွန်တော်ရှင်းရှင်းပဲပြောမယ်နိုင်ငံတော်အကြီးကဲကမိသူ့ကိုမဆိုလူညချမ်းတာကိုပြီးလို့ရတယ်ဗျာဒါဥပဒေမှာရှိပြီးတာကိုပေါ့ဒါကိုကျွန်တော်နဲ့ကိုပေါင်းနဲ့မငင်းနဲ့တော့တော့မပြောဘူးဥပဒေတမောင်မငင်းဘူးကျွန်တော်အားလဲကျွန်တော်အားလဲဥစားကိုထဲတော့မှမငင်းဘူးတော်စုမလို့ပြပါသေးတယ်ပဲကျွန်တော်အား
down si yang dua sih nabi malu pilu ya mak, apa lain pilu pilu ya. Tu mak, lo pengen si jauh jono pilu biara. เราไปมาเราไปเนี่ยเราไปมาไม่เราไปเนี่ยเราตู้เย่ส่งยาเช็คไปเนาะนั่งงานเราจีเก้ส่งยาเช็คไปเนาะตู้เราไปรู้ยาเนาะตู้เราไปรู้ยาเลยด้วยเอาล่ะดอสุว่าเลยเอาล่ะเนี่ยยังอยู่เด็กเด็กเราส่งไปไม่สูงเย่เนาะโอ้เราไปตีเนี่ยเนาะเราไปไม่รู้เลยเจ้าเราโยงจีบิดาเจ้าเราเนี่ยงานเราจีเก้เอาเราจีกับบ่กูรำมาพี่บุเนาะเจ้าเราดีเจ้าเราเอาล่ะเนี่ยงานเราจีเก้บ่เจ้าเราโยงจีบิดาแล้วแม่ตู้เราเทมาไปรู้นี่เราไม่รู้ดอสุว่
ော့နိုင်ငံတော်အတွက်တကယ်အကျိုးရှိမယ်ဆိုရင်ကျွန်တော်တို့နိုင်ငံတော်ကြီးကလွတ်ပေးမှာပဲเนาะလွတ်ပေးမှာပဲကျွန်တော်အဲ့ဒါကိုယုံကြည်ပြီးသားကိုဒါပေမဲ့ဦးမေအွန်လိုင်းကတော့မလွယ်ပါဘူးဦးမေအွန်လိုင်းကတရားဥပဒေစိုးမိုးရေးနဲ့သူကတည်စဲဥပဒေအရာမှာတော့ဦးမေအွန်လိုင်းကလွယ်လွယ်နဲ့တော့ဒေါ်စုကြည်ကိုလွတ်ပေးဖို့ဆိုတာသူ့ဘာသူဘလောက်ပဲသဘောထားကြီးကြီးဘလောက်ပဲစိတ်ကြနူးညံ့နူးညံ့တိမ်မွေ့မွေ့တိမ်မတိမ်မွေ့မွေ့ရှေ့မှာဖြစ်လာတဲ့ဖြစ်စဉ်တွေအရာကို तू ကြည့်ပြီးတော့မှ तू ကတကယ်လို့ဒါလွတ်ပေးလိုက်မယ်ဆိုလို့ရှိရင်ဒေါ်စုကိုဟိုဦးစားကိုကျွန်တော်တခုပြောပြမယ်ဦးစားကဦးစားဘက်ကိုပဲကြည့်တယ်လို့ပဲကျွန်တော်ခံယူတယ်ဘာလို့လဲဆိုတော့ဒေါ်စုကိုမကြိုက်တဲ့အခုဦးစားနဲ့ကျွန်တော်နေတော့ဦးစားကဒေါ်စုကိုငြိမ်းချမ်းရေးအတွက်လိုလားတဲ့သူဖြစ်တယ်ကျွန်တော်တို့ကကြတော့ဒေါ်စုထွက်လာလို့ရှိရင်တိုင်းပြည်နောက်ထပ်ထပ်ပြီးတော့စူပူသွားမှာကိုစိုးရိမ်နေပြည်သူလူထုဘက်ကဖြစ်တယ်အဲကျွန်တော်တို့ပြည်သူလူထုတွေလည်းဒီလက်ရှိနိုင်ငံရေးပြည်စင်မှာအများကြီးရှိတယ်လို့ဦးစားတို့ဒေါ်စုကိုလွတ်ဆွေးခြင်းနဲ့ပြည်သူလူထုလည်းအများကြီးရှိတယ်အဲ့ဒါကိုသူ့ဘက်ကိုပဲပြန်ပြီးတော့ဗလစီညှိတဲ့အချိန်မှာကျွန်တော်တို့မလွတ်ဆွေးခြင်းနဲ့ပြည်သူဘက်ကငြိမ်းချမ်းရေးငြိမ်းချမ်းရေးတက်မတော်ကခေါင်းဆောင်တွေလည်းသူ့ဘက်သူလုံနိုင်တယ်ဦးသိန်းစိန်တက်ထက်တွေကလုံနိုင်ကိုစူးစမ်းခဲ့ပြီးဒါပေမဲ့ဒေါ်စုကြီးကသူဟိုမှာမဖြစ်မချင်းအလင်းစလုံးမလုပ်ပါနဲ့ဆိုလို့ပြတ်ခဲ့ရတဲ့ဥစ္စာတွေရှိတယ်အဲ့တော့ဦးမင်းအောင်လိုင်ကလည်းငြိမ်းချမ်းရေးရလောက်အောင်မလုံနိုင်တဲ့လူရန်စားထဲမှာမပါဘူး तू တနည်းနည်းနဲ့ तू ငြိမ်းချမ်းရေးကိုဟိုအစစ်တစင်ကိုရောက်အောင်အောင် तू လှုပ်နေမယ်ဒေါ်စုထွက်လာမှငြိမ်းချမ်းရေးရမယ်ဆိုတာကတော့ तू လည်းလက်ခံမှာမဟုတ်ဘူးအဲ့တော့ကြတော့ तू ဒေါ်စုကိုလှုပ်ပေးခြင်းရင်လူမှုရေးရပုပ်ကူရေးရအမျိုးကုံဇာတိကုံရဖခင်ဘူချုပ်အရာနဲ့ तू ကြည့်ပြီးတော့မှ तू တခြားသောနီးလန်းနဲ့ तू စဉ်းစားရင်စဉ်းစားကောင်းစဉ်းစားလိမ့်မယ်ငြိမ်းချမ်းရေးကိုဒေါ်စုကိုလှုပ်မှငြိမ်းချမ်းရေးရမယ်ဆိုတာတော့ तू စဉ်းစားမှာမဟုတ်ဘူးဒါချင်းသေးတယ်ဒါအဲ့တချက်ကတော့ကျင်းသေးတယ်အဲ့တော့သူလည်းအညံ့ခံမဲ့လူထဲမှာမပါဘူးယောက်ျားတွေကမှမစစ်သားဗျာစစ်သားတွေကမှမကာကွယ်ဦးစီးချုပ်ကာကွယ်ဦးစီးချုပ်ကမှတစင်အာနာထိမ့်ပြီးတော့မှနိုင်ငံတော်ဝန်ကြီးချုပ်ကလက်ရှိတာဝန်ထမ်းဆောင်နေတဲ့လူကငြိမ်းချမ်းရေးကိုသူ့ဘာသူပေါ်ဆောင်လိမ့်မယ်ဒေါ်စုကိုတော့သူ့အမနေရာမှာထားရင်ထားမယ်သူ့ရဲ့ဟိုတိုင်းပြည်ရဲ့တက်မတော်တည်ထောင်သွားတဲ့ဖခင်ဗိုလ်ချုပ်အပေါ်မှာရှိခဲ့တဲ့ပေါ့နော်ရိုသေတမှုလေးစားတမှုနဲ့ဒေါ်စုကိုအဲဟိုအနေချောင်းစားကောင်ဟိုကောင်းကောင်းမွန်မွန်နဲ့အမအီးတယောက်လိုမျိုးစောင်းရှောက်ပေးစောင်းရှောက်ပေးလိုက်မယ်။ငြိမ်းချမ်းရေးကဒေါ်စုလွတ်မှရမယ်ဆိုလို့ရှိရင်တော့တစ်ဖက်မှာကဒေါ်စုကြည်ကြောင့်ဘဝပြတ်ခဲ့ရတဲ့လူတွေအများကြီးရှိတယ်။ဒေါ်ကျွန်တော်ပြောမယ်နော်။လူအင်အားအယောက်၈000ကျော်တည်ဆုံးခဲ့ပြီ။အဲ့ဒီတည်ဆုံးခဲ့တဲ့၈000ကျော်ရဲ့၈000ကျော်ပဲမပြောနဲ့။အဲ့ဒီ၈000ကျော်ရဲ့နောက်မှာမိသားစုပေါင်းများများစွာရှိတယ်။အဲ့ဒါကဒေါ်စုကြောင့်ဖြစ်ခဲ့ရတဲ့ပြဿနာတွေပဲ။အဲ့ဒီပြဿနာတွေနဲ့ဒေါ်စုကိုလွတ်ပေးမယ်ဆိုလို့ရှိရင်အဲ့ဒီလူတွေကဘလို့ခံစားရမလဲဦးစားတွေးကြည့်လိုက်ကျွန်တော်ငြိမ်းချမ်းရေးဆိုတာကျွန်တော်ခွဲပြောပြီးပြီနော်ဦးမင်းအောင်လည်းလုံနိုင်တယ်အဆင့်တစ်ခုထိ level တစ်ခုကိုရောက်သွားလိမ့်မယ်ကျွန်တော်ယုံကြည်တယ်အဲ့ဒါအဲ့ဒေါ်စုထွက်လာမှငြိမ်းချမ်းရေးရမယ်ဆိုရင်ဒီဦးမင်းအောင်လည်းလုံးဝလက်ခံမှာမဟုတ်ဘူးအဲ့တော့ကြတော့ဦးစားတို့ဘက်ကဦးစားကတော့မှန်တယ်အဲဒါဦးစားကတော့အမအစုကိုအဲထောင်ထဲမှာကောတိုင်းပြည်အတွက်ကောကိုချင်းစားတယ်စိတ်ရှိတယ်ဒေါ်စုထွက်လာရင်လည်းတိုင်းပြည်ငြိမ်းချမ်းကောင်ငြိမ်းချမ်းတော်၎င်းငြိမ်းချမ်းလိမ့်မယ်ဆိုတဲ့အတွေးဥစားမှရှိထားတယ်။အဲ့ဒီအတွေးရှိနေတဲ့အတွက်ဥစားကိုကျွန်တော်ကိုချင်းစာပေးလို့ရတယ်။ဒါပေမဲ့ဥစားကပြန်ကိုချင်းစာရမှာကလူ8000ကျော်တည်သွားတယ်။အခုလိုလဲဖြက်ပြီးတော့လဲဖြက်ခံပြီးတော့တည်သွားတဲ့လူတွေတိုင်းပြည်မှာအခုအိုးမဲ့အိမ်မဲ့ယာမဲ့နဲ့ဖြစ်သွားတယ်။ဒေါ်စုကြည့်ပြမပါတဲ့လူတွေလည်းခံရတာတွေရှိတယ်။မီးရှို့ခံရတာတွေရှိတယ်။မီးရှို့ခံရတာစစ်တပ်လည်းရှို့မယ်ပီဒီအယ်လည်းရှို့မယ်နှစ်ဖက်လုံးရှို့ကောင်းရှို့နေမယ်ကျွန်တော်တို့မမြင်ရတဲ့အတွက်ကျွန်တော်တို့ဒါကမျက်မျက်တာပြောပေးတာအတုပဲမှမလိုက်ဘူးရှို့လို့အိုးတွေအိမ်တွေမရှိတော့ဘူးအဲ့ဖြစ်ကုန်ပြီအဲ့ဖြစ်ကုန်တဲ့လူတွေက
တော်စုကိုချက်နေတာလားတော်စုကိုစိတ်နာနေရလားဆိုတာဦးစားလည်းမမြင်နိုင်ဘူးကျွန်တော်လည်းမမြင်နိုင်ဘူးအဲ့တော့ဦးစားကကျွန်တော်တဲ့အသက်ကြီးရဲ့အတွက်စကားပြောရင်တစ်ဖက်ကပြည်သူလူထုကိုလည်းဒီတော်စုကြောင်းလမ်းပေါ်တက်ခဲ့တဲ့ပြည်သူလူထုကနေစပြီးတော့ဒီနေ့ဒီချိန်ဒီတိုင်းဒီပြပြားနေတဲ့အနေထားကိုတစ်ဖက်မှာခံစားနေရတဲ့ပြည်သူတွေအတွက်ကိုဦးစားကိုကျင်းစာပြီးတော့မှပြန်ပြောပေးပါကျွန်တော်အဲ
hala do su lo ma nyin yan ni ya me lu hala chano ga ho ya kai nong pi le chano pyo ni da mho bu da mai di ni let si a ni tha o ji ye no nyin yan ya bu so da ma ni ya le chano pyo bi bi si yau yin ni ne che mau yin ni di na khu ba shi de no si yau yin ni ne ya ba yin no chano lo ga a te pyo ma shi be ne nyin yan yi ko a pyet si ma shi be ne nyin yan yi ko ya me no di ni di chin ma si yau yin ni ko bu du wa si yau nai lu le si yau yin ni ko bu du wa ma lou nai bu နော်အဲ့တော့ချိန်မင်းနီးနဲ့သွားမယ်ဆိုရင်ကျွန်တော်တို့အများကြီးတည်ကြီးပြီးမှကျွန်တော်တို့နိုင်ငံသားတွေနော်နှစ်ဖက်အများကြီးတည်ကြီးပြည့်စုံမှငင်းချမ်းကြီးရရမှာနော်အဲ့တော့တက်ချုပ်ကြီးနေနဲ့လုံနိုင်ရင်လည်းချိန်မောင်းရင်းနီးနဲ့ပဲသူလုံနိုင်မှာဗျနော်သူကိုယ်တိုင်လည်းမစည်းယုံနိုင်ဘူးပြည်သူကိုနော်သူပြည်ခိုင်ဖြုတ်ပါတည်းလည်းမစည်းယုံနိုင်ဘူးဘယ်ပါတီကတော့စည်းယုံနိုင်လို့လဲမစည်းယုံနိုင်တဲ့ပြည်တယောက်မှမထွက်ဘူးဟိုကိုကိုကြီးတို့ကစမထွက်ဘူးတကယ်ကိုလူတူတကယ်ကိုလာဖြစ်တဲ့ကိုကိုကြီးတို့လို့ကအစအခုချိန်မှာဟုတ်လားညီညာရေးစကားထွက်မပြောဘူးเนาะအဲ့တော့ဘသူကစီယုံလဲဒီနေ့ကျွန်တော်မေးမယ်ကိုဖောကိုဘသူစီယုံလဲစီယုံရင်းနီးနဲ့ညီညာရေးရမယ်ဒါတစ်ချက်စီယုံရင်းနီးမရရင်ခြေမုံရင်းနီးနဲ့လောက်ရမှာเนาะကိုစီယုံရင်းနီးကဘသူမှမလောက်ဘူးလုံနိုင်တဲ့လူတွေကလည်းမလောက်ဘူးတက်ချုပ်ကြီးက तू ကနိုင်ငံရေးသမားမဟုတ်ဘူး तू စီယုံရင်းနီးလည်းလောက်မှာမဟုတ်ဘူး तू စီယုံလည်းရမှာမဟုတ်ဘူးဟုတ်တော့လားအဲ့တော့ကျွန်တော်တို့ကစီယုံရင်းနီးမရလို့ခြေမုံရင်းနီးနဲ့သွားကြရမယ်ဆိုရင်ကျွန်တော်တို့နိုင်ငံသားတွေအများကြီးတည်ကြည်ပြက်စီမှကြောက်လို့ကျွန်တော်ကအဲ့ဒါကိုကြောက်လို့ပြောနေတာဒါကြောင့်ဒေါ်အောင်ဆန်းစုကြည်ကိုလွတ်ပေးလိုက်ရင် तू ကစီယုံနိုင်တယ်စီယုံနိုင်တဲ့အတွက် तू စီယုံလို့ရသွားရင်လည်းကျွန်တော်တို့တွေကဟာလားအသေးကြောက်အသေးပြောက်ပြက်စီကိုတော့မဖြစ်ဘူးပေါ့နော် तू ကဒါမဲ့ तू တခုတော့ဂတိပေးရမယ်အရင်တော့ကလို့တော့ဟာလားတမတော်နဲ့ပြည်သူကိုတွေးခွဲစကားတွေပြည်သူချင်းချင်းတွေးခွဲမဲ့စကားတွေအရင်ကလို့ तू မပြောရဘူးလွတ်လာတဲ့အခါမှာအဲ့ဒီဂတိကိုတခုရရင် तू ကလည်းနိုင်ငံချင်းချင်းကိုလှုပ်ပေးမယ်ဆိုရင်အဲလှုပ်ပေးတဲ့နဲ့တော့လှုပ်ပေးတဲ့အရင်တော့ကဖြစ်ခဲ့တာ तू ကြောင့်ဖြစ်တယ်ဆိုပြီးတော့ကိုဖုံးတော့ပြောနေတယ်အော်ဒါကလည်းဟို तू ဘက်ကဖြည့်ရှင်းွက်ရှိသေးတယ်ဒါမဲ့အရင်တော့က तू မကောင်းခဲ့ဘူးဘာပဲဖြစ်ဖြစ်ကျွန်တော်တို့ငင်းချင်းလှုပ်တယ်ဆိုတော့အတိတ်ကာလကနာကြည့်ချက်ကိုကြည့်လို့မရဘူးအတိတ်ကာလကနာကြည့်ချက်ချိန်မယ်ဆိုရင်ကျွန်တော်ရှင်းရှင်းပြောမှာ KNU နဲ့တော့ RCA ချုပ်စရာမလိုဘူးเนาะ KNU နဲ့ခဏတမတော်နဲ့အများကြီးတိုက်ထားပြီးတော့အများကြီးလည်းဟုတ်လား KNU ကြောင့်ဟုတ်လားပြည်သူတွေလည်းတည်ရတာရှိခဲ့တာပဲစစ်ဆိုတာဟုတ်လားဘယ်စစ်မှကောင်းတာမဟုတ်ဘူးเนาะအဲ့လို KNU နာကြည့်ချက်တွေဟုတ်လားဟို KNU ကဟုတ်လားဟိုတော့ဟိုမှာတက္ကသိုလ်ကျောင်းသူတွေကိုဟုတ်လားခေါ်ပြီးတော့ဟိုတရုတ်ပြည်ရောက်သားတော့ခဲအဲ့လိုလက်ပြောရင်မဆုံးဘူးနာကြည့်ချက်ဆိုတာနော်ကျွန်တော်ငင်းကြိုင်းတိဆောင်ရခါမှာအတိတ်ကနာကြည့်ချက်တွေမပြောကြရင်အကောင်းဆုံးပဲနော်အဲ့တော့မှငင်းကြိုင်းရမှာနာကြည့်ချက်ပြောမှဆိုရင်အခုကရင်ယူနေတော့ RCA ဟိုဥသိမ်းဆိုင်လက်ထက်မှာချုပ်နိုင်မှာမဟုတ်ဘူးနော်ကျွန်တော်ငင်းကြိုင်းဆွေးနွေးတဲ့ခါမှာအတိတ်နာကြည့်ချက်ကိုဘယ်တော့မှမပြောဘူးအဲ့တော့ဒေါ်အောင်ဆန်းစုကြည်ကြောင့်ဟိုဖြစ်တယ်မဖြစ်တယ်ဟာလားအကိုဖုံးပြောဆိုလူစစ်တောင်တည်တယ်မတည်ဘူးသူတယောက်တည်းကိုလည်းအပြစ်ပုံချလို့မရဘူးအပြစ်ပုံချတဲ့တိုင်အောင်သူ့ကိုလည်းဖြင်းရှင်းွက်ပေးရအောင်မယ်ဒါမှတရားမျှတမှာအဲ့တော့အတိတ်ကဖြစ်တာတွေထားလိုက်တော့ထားလိုက်တော့ပြီးတော့ဒီအတိတ်ကဒါကြည့်ချက်ပြီးထားပြီးတော့တိုင်းပြည်အတွက်ငင်းငယ်အတွက်တကယ်စီးရုံနိုင်တဲ့ဒေါ်အောင်ဆန်းစုကြည်ကိုပြစ်ပယ်လိုက်မယ်ဆိုရင်ကျွန်တော်တို့ကခြေမုံးရေးလမ်းကြောင်းမသွားရတော့မယ်။နော်ခြေမုံးရေးလမ်းကြောင်းသွားရင်ကိုဖုံးအဲ့တော့ဖြစ်ချင်လား။ကျွန်တော်မေးမယ်ခြေမုံးရေးနည်းနဲ့လုံးလို့ဟုတ်လား။အကုန်လုံးဟုတ်လား။ဟုတ်လားလူတွေတိမ့်နေချီပြီးတေမှငင်းငယ်ရရဆိုတော့ကိုဖုံးလို့လိုချင်လား။ကိုဖုံးလိုချင်လား။အဲ့ငင်းငယ်ရင်းတို့ตัวละเน่กั่นเนี่ยหลูก็တော့ตูကျွန်တော်ပြောပြီးပြည်ပြည့်ရက်ကလက်နက်ကန်တာလက်နက်ကန်တာလက်နက်ကန်တဲ့အချင်းချင်းလူတေတာတော့တေကြပါဗျာတခြားအပြစ်မဲ့ပြည်သူတော့ဘယ်လိုလုပ်တေလို့ရမှာလဲအသေးမဲ့လေခြေမုံးရေးဆိုတာအကုန်လုံးလာတော့မှာအကုန်လုံးဒီ KNU နဲ့မြေ KIA နဲ့မြေတိုင်းသားလက်နက်ကန်နဲ့မြေဟုတ်လားအခုစကိုင်းတိုင်းကအစလုံးလို့မရရင်ကျွန်တော်ကနည်းနည်းကြိုပြီးတော့ကျွန်တော်အာယုံထဲမှာရနေတယ်เนาะခြေမုံးရေးလမ်းခြေမွေးမဟာဗျူဟာလာတော့မယ်မကြဘူးဟောဒီအော်တိုဘာ15ရက်နေ့မှာခေါ်ပြီးတော့ဟုတ်လားအဲ့ဒီမှာမလာတဲ့လူတွေเนาะမလာဘူး RCA မလာတော့ဘူးဆိုရင်เนาะအဲ့ဒီမှာခြေမွေးဝင်တော့မယ်ခြေမွေးဝင်ကျွန်တော်တို့တိုင်းပြည်အများကြီးသိမယ်เนาะအများကြီးနှစ်ဖက်သိမယ်ပြည်ပြည်သူတွေလည်းသိအောင်မယ်အော်တမတော်ဘက်ကလည်းကြားဆုံးမယ်ကိုင်းသားလည်းနဲ့ကိုင်း PDF တွေလည်းသိမယ်ဟိုကျွန်တော်တို့ပြည်သူတွေအများကြီးသိမယ်အဲ့ဒိန်းကြီးကတော့ရပါမယ်เนาะခြေမွေးနီးနဲ့လုပ်တယ်เนาะအမြင့်ပြတ်ခြေမွေးလို့ခေါ်တယ်
No, chi mong yin so a mi pya chi mong yin. Ari a mi pya chi mong yin me so ye, lu le tay le chi pi ting me. Ari chi mong yin nan yao ma yao ya ho. No, dong san su yi ku tu pi ri do, no. Ku wen tay lai lu, ya do yin le kao na bo ma ya do da ti yi bo. Ho la, ma ya do da chen lu ma song song chi bu. Chen lu pyo la. No, dong san su yi si yo lu ma ma ya yin le, a song song chi bu. No, ai la u pyo la. No, tu ga do la bi do, ye ya ni lu ma ni lu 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 No, I don't know. ပြည်သူလူထုကကိုကြီးကျွန်တော်ပြောမယ်ဒီမိုကရေစီဆိုတာကကိုနိုင်ငံကလူတွေရဲ့စံနှုန်းနဲ့ပဲတိုင်းတာပြီးတော့မှကျွန်တော်တို့ကအုပ်ချုပ်လို့ရတဲ့အနေအထားမျိုးမှာရှိတယ်ကျွန်တော်တို့ဒီမိုကရေစီတွေပါလေကျွန်တော်တို့မပြောနဲ့အဲ့ဒီမိုကရေစီတွေအကြောင်းဒီနေ့ဒီနိုင်ငံအရေးအခင်းကျင်းကတောက်ခရောက်သွားတာအဲ့ဒီဒီမိုကရေစီကိုနားမလည်တဲ့လူတွေအများကြီးတယ်အဲ့ဒီမိုကရေစီနားမလည်တဲ့လူတွေအားပဲဒီမိ
Tapi macam umi orang lain kalau, umi ni macam duriya, udang sih ni dah mah tu, bono dah time ni macam ni ni lo, tak kira tu time ni dah ni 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 malu sih, udang sih ni dah tu jauh ni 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 ramu macam ni, jangan orang ni nak agak tengah, udang itu ni nak tengah, ayo tempat orang lo bidu go, tu lo kong kong beli ni, di lo mahu ni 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 di bawah malah suri ni ni, tu lo kong kong beli tu nengah jahat ni lekor ni, tu lo ni dah ni, tu garo di lo mahu ni si jom tu ame, aku jangan beli ni lelang ni. Tiada merawat lode lainnya, tuah biar tay sain ni, bahu tay sain ni, cunop biar, cunop biar agak, tan ye deman ye, dosu ni tu, bahama melu ni, tu lullet ni amat ni amat tu, kedua le thau ni malam tu, hujan ni deman ni alai pe, tan deman sini, belu lu thau ni amat tu melu, lama, tu le, lama, luji le, biar lu yari ni yari, ni ma bima ni biro ma, ni aisy le, aini ni amat ke. Lewjamai, lewjamai. Usaha biasa loh ke media macam mana utahau. Di dalam mana yang ni biro mah di usaha jualan ini asin ni boh biro mah. Tosu jiaroh dilu biar barai, dilu biar barai sura. Di dalam mana Amerika lau cenderu naingan loh jenah Amerika. Amerika lau cenderu naingan gu show ni lah Amerika. Amerika lau biasa ni lah cenderu naingan Amerika macam ni. Eri Amerika dah macam mah dilu biar lau mah. Pilihan macam jauh ino. Tiada boh dia. Ayat loh perlu naingan. Perlu tu jiu blind loh biro mah. Ma awam ni lah le mesti itu terus ini ni le time on time ni mah, mai tiada di lori dosi ni tu, usaha tu dosu di sura ka kau mai ni mah mah, tu kalau di le time kau lom tu di tu dia tu dosu lom ke, aku tu lom cina, sekarang tu ni ni lom bersu jahre cina, no ni mah bima tu no tak kuat dolai ni usaha itu, cina di sekarang itu mah pioge itu, hari lom mah pioge itu le so, pido lulu go cilo, tapi mah usaha ini aku lu suenu le cina, pio lah ya ram, ni sewu terdiri ka cipi lom aku lom cina, no kuma wah. Ni je weh, cuci biru mah. Nanti nak down bed mah, dosu ji mati leh juga. Sekarang ni aku duri perlu biar leh macam usai. Eri ni je weh, dosu ji selalu biar lah. Eri laut di payah, perlu lom leh. Eri dosu ji selalu biar lah. Sekarang ni mah, cina tengah jadi cina terlalu dah, mian isi ni. Eri dosu ji iba leh, pemain so kui dosu ji amal. Eri ni je weh lo, ada umi ni milo cina leh biar lah. Orang orang ni, jono ni jono, tu orang mahu bawa jono pepe ni na, ayat itu pihai ni na, jono pepe ni na, dosu jiba ni, kepelu lom ni na. Eri kau ciri ni ya, ama mikir eri kau ni biro dosu ji, ni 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 lu bersuji ya, dosu ji mah ama ayat kau ni mah biro ano liriu liri, ama nara ana, eh ni tu jauh jauh kencan ni tiri lom, hala tak ada. Usaha jono tu ku mimi, ada ikan biro ramu, usaha jono uliru we, jono usaha bawa mami ayam, usaha jono tu ku mimi, dosu ji amyo. Dosu ji tuh, dosu ji ni betul dia tuh itu amnya mana yang mampu dusi dia usaha jenah ubi. Uang saya ni jenah di dia, uang saya wah bukannya uang tahun bi ma, naga nawa insaf bi dah lah uang saya ni dosu ji mana mana aje. Aku dosu ji kan naga nyata ni ni aw tenen ni wah ni ubi dah lah. Dosu ji ya tuh, ni mana yang mampu dusi dia usaha jenah ubi. Tuh, aje no. Dosu ji tuh berdusi dah so, dosu ji ya tuh wong gua Korea. Tu ya tu wong gua tu mari lo si mabo tu tu mari. Si dia tu ne deh lo lah, tu lo lah lo lah. Tu dosu ji si lo lah lo lah. Lah lah.
လာတော့တော်တော်မသိဘူးလေသူ့ကိုသူ့တဝန်းကမောင်နှမတွေအများကြီးရှိတာပဲအာကျွန်တော်ဦးစားလဲကျွန်တော်ဦးစားပြောတာကိုလည်းကျွန်တော်ကလက်ခံမယ်တားတယောက်လို့တူတယောက်လို့ဒါပေမဲ့ဦးစားကိုကျွန်တော်ပြောပြမယ်ကျွန်တော်တို့မြန်မာနိုင်ငံကြီးမြန်မာနိုင်ငံဆိုင်ရေးစပါးကိုစားပြီးတော့ကြီးပြင်းလာတဲ့လူနဲ့အသက်40နှစ်မှပြန်လာတဲ့လူကျွန်တော်တို့မေ့ထားလိုက်အခုလက်ရှိနိုင်ငံတော်အုပ်ချုပ်နေတဲ့ဦးမင်းအောင်လှိုင်တို့ဦးစိုးဝင်းတို့နော်နိုင်ငံတော်ဒီတိုင်းမှုတွေကအစားပေါ့နော်စစ်သားတွေပေါ့တိုင်းမှုအဆင့်ဟိုဘက်အထက်ကိုကျွန်တော်ပြောမယ်ဒီနိုင်ငံဒီဆိုင်စပားမှာဒီတယံဇာတာပေါ်မှာကြီးပြင်းလာတဲ့လူနဲ့အသက်42နှစ်လောက်မှပြန်လာပြီးတော့မှနိုင်ငံရေးလို့ဖို့ပြန်လာတာမဟုတ်ဘူးအန်တီဒေါကင်ကြီးနေမကောင်းလို့အကွာဒေါကင်ကြီးနေမကောင်းလို့ပြန်လာတဲ့အမျိုးသမီးတယောက်နဲ့တိုင်းပြည်ကိုဘယ်သူကပို့ပြီးတော့စေနာချိမဲ့တင်တယ်ဘယ်သူကပို့ပြီးချိမဲ့တင်တယ်ဦးစားဟောဒါကတော့ဗျာဒေါ်အောင်ဆန်းစုကြည်ကတော့နိုင်ငံတော်နဲ့ကင်းကွာသွားတာဘူးဗျာနိုင်ငံတော်နဲ့ကင်းကွာသွားတော့ကျွန်တော်သဘောပေါက်ပါတယ်2960တည်းထွက်သွားတယ်ဗျာနောက်1980မှာပြန်ရောက်လာတယ်28နှစ်ကျွန်တော်တို့နိုင်ငံနဲ့ကင်းကွာသွားတယ်နောက်ကင်းကွာသွားတဲ့ပုံမှာတော့ဒါကတော့လူသားဘယ်လူသားမဆိုကိုနိုင်ငံနဲ့ကင်းကွာသွားရင်တော့နည်းနည်းတော့ကိုတာဖြစ်သွားမှာပေါ့နော်ဒါလည်းကျွန်တော်ပြောပြပါပြီနော်ဟို तू ကနောက်ပြီးတော့ရန်ကုန်မြို့တော့ပဲ तू နေဘူးတယ်နောက်ပြီးဒီကျွန်တော်တို့မြန်မာပြည်အနှံ့လည်းမရောက်ဘူးအဲ့ဒီပုံမှာတော့ तू မြန်မာပြည်ရောက်တဲ့ချိန်မှာတော့ဟုတ်လားဟိုနိုင်ငံချစ်စိတ်ကတော့တိတ်ရှိအောင်မှာမဟုတ်ဘူးဒါပေမဲ့အခုဒီမှာ तू 35နှစ်တာเนาะ तू နိုင်ငံရေးမြန်မာပြည်နားလဲအခုချိန်မှာ तू ရောက်ပြီးပြီเนาะ35နှစ်တာနိုင်ငံရေးထဲမှာကျင်လည်ပြီးပြီနိုင်ငံတော်ရဲ့ဒေသအစုံနဲ့ရောက်ပြီးပြီလူသားသားအစုံနဲ့လည်း तू တွေ့ပြီးပြီဆိုတော့အခု तू ရဲ့နိုင်ငံရေးเนาะအတွေ့အကြုံရတော့ तू ကတော့ဒီချိန်မှာတော့နိုင်ငံချစ်စိတ်တော့ဝင်လာပြီဗျာเนาะအရင်1988တော့အခြေအနေနဲ့တော့မတူတော့ဘူးကိုဘောပဲเนาะဟောအဲ့ဒါတော့ကျွန်တော်တို့ဒါကတော့အရှိတရားပဲဗျာအရှိတရားကတော့အပေါ်ရန်ကျွန်တော်ဦးစားရောအဲ့ချိန်မှာနောက်တစ်ထပ်ပြောမယ်တိုင်းပြည်အုပ်ချုပ်မင်းလုံးနေတဲ့နာဆာကဝန်ကြီးချုပ်ကတဝင်းဘွားကနေပြီးတော့မှအနေနဲ့အရရက်မှာတာဝန်ထမ်းဆောင်တဲ့ဦးစားမင်းရပြောတဲ့တထုံမှာတမမှုနဲ့ဒေဒီတမမှုနဲ့သူတို့မြန်မာနိုင်ငံတနိုင်ငံလုံးရဲ့တောတွေတောင်တွေဂျင်းမီဒေတာတွေကိုဖျက်ဆီးပြီးတော့တိုင်းရင်းသားတွေအကုန်လုံးနဲ့လည်းသူတို့ထိတွေ့ခဲ့ပြီးဒီတိုင်းရင်းသားတွေအတွင်းစိတ်သူတို့တပွင့်ဘွားတွေကနော်ရှည်တန်းတောင်းဝင်တက်မလို့တောင်းဝင်ထမ်းဆောင်တဲ့အချိန်တွေကသူတို့အချိန်ဆိုအဲ့ဒါကျွန်တော်တို့အဖေနဲ့အတူတူဘကဘာတွေကိုတိုက်နေတဲ့အချိန်တကူရိုးမောင်းကိုတိုက်နေတဲ့အချိန်ဒီမိုင်းကိုင်းတို့လဲကြတို့မှဒီချမ်းတောင်ချမ်းမြောက်ကိုအကုန်တိုက်နေတဲ့အချိန်မှာဒီလူတွေကဒီပြည်သူလူထုတိုင်းရင်းသားတွေရဲ့စိတ်နေစိတ်ထားကိုသိတယ်ဒီနိုင်ငံတိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့လူကဗမာတွေမြန်မာနိုင်ငံသားဗမာတိုင်းရင်းသားတွေရဲ့စိတ်ကိုလည်းဦးမင်းအောင်နိုင်သိတယ်ကရင်စိတ်ကချင်စိတ်ရှမ်းစိတ်ကရားစိတ်ပအိုးစိတ်ပအိုင်းစိတ်အကုန်သူတိတယ်ဒေါ်စုကြည်တိတာကအစိုးရဖြစ်ပြီးမှငားနေတာအစိုးရဖြစ်ပြီးမှဒေါ်စုကြည်ကကချင်ရောက်ရင်ကချင်အင်းကြီးဝင်မယ်ကချင်ရဲ့ပုံကိုလူကြီးတွေနဲ့တွေ့မယ်တိုင်းရင်းသားတွေရဲ့အတွင်းကြကြကိုဦးမင်းအောင်နိုင်တော့မသိဘူးအဲ့ဒါဦးစားလုံးဝမမြင်နဲ့ဒါကကျွန်တော်ကအမှန်တရားကိုကျွန်တော်ပြောတာအဲ့တော့ကြတော့ကျွန်တော်ဦးစားကိုပြောချင်တာကကျွန်တော်ဒေါ်စုကိုချစ်ခဲ့တယ်လို့ကျွန်တော်ပြောပြီးသားကျွန်တော်မမုန်းဘူးဒါပေမဲ့တိုင်းပြည်နဲ့ပတ်သက်လာရင်မုန်းတဲ့လူကိုမုန်းရမှာပဲကျွန်တော်ကတော့ဒါကကျွန်တော်ရဲ့ဒါတူတူတယောက်တည်းရဲ့စိတ်ပေါ့နော်အဲ့တော့ဦးစားကဒေါ်စုကိုကြတော့ချစ်တဲ့စိတ်တော့မဟုတ်ဘူးဦးစားလည်းသူ့ကြောင့်နဲ့ထောင်ထဲကြဘူးတယ်ဦးစားကတော့တိုင်းပြည်နဲ့ပြည်သူလူထုနဲ့အဲဒေါ်စုကID ပေါ့ဗျာငင်းချမ်းရေးလိုပဲစူးချင်ဆိုတော့ပြည်သူလူထုကလည်းသူ့ဘက်မှာအများများက950ရှိတန်း30ကဒေါ်စုဘက်မှာရက်တီတာကိုဦးစားကတိတိကျကျသိထားတော့ဦးစားဖြစ်စေခြင်းနဲ့အရာလည်းမှန်တယ်အဲ့မဲ့ဦးစားဖြစ်စေခြင်းနဲ့အရာကြီးပဲတော့ဦးစားကဆိုရှယ်နက်ဝက်မှာဟိုမပြောနိုင်ဘူးလေတစ်ဖက်ကကြတော့ဟိုသူတို့မှလည်းဘဝတွေနာခဲ့ရတာတွေသူတို့မိသားစုတွေရင်းနှီးခဲ့ရတာရှိတယ်အဲ့ဒီလူတွေအတွက်လည်းဖြေသိမ့်တဲ့စကားလေးတွေတော့ဦးစားကတစ်ချက်တစ်ချက်ပြောပြီးမှအစဉ်ပြေမှာပေါ့အဲ့ဒါမှကိုချင်းစာနဲ့ဒါစာနာတရားဆိုတာရှိမှာပေါ့အခုကျွန်တော်ဦးစားကိုကိုသားတယောက်လိုပဲကျွန်တော်ပြောပြမယ်ကျွန်တော်မိန်းမကိုဦးစားသမီးလိုမျိုးပွင့်ပွင့်လင်းလင်းပြောမယ်ဆိုရင်ချစ်ခဲ့တယ်ဆိုရင်တော့မှသူ့အမေနဲ့ဦးစားချစ်တဲ့အချင်းနဲ့ကမတူဘူးဦးစားနဲ့ကျွန်တော်နဲ့ရွယ်တူတာကျွန်တော်မိန်းမကိုကျွန်တော်ချစ်တယ်လို့ဦးစားချစ်လို့မရဘူးဦးစားမိန်းမကိုလည်းကျွန်တော်ဦးစားချစ်တယ်လို့ကျွန်တော်ချစ်လို့မရဘူးအဲ့လိုချစ်လို့ရှိရင်အကုန်ပြဿနာတွေတက်ကုန်မှာအခုလည်းအဲ့လိုပဲဒေါ်စုကိုဦးစားချစ်တယ်လို့ကျွန်တော်ချစ်ချင်မှချစ်နိုင်တယ်ကျွန်တော်ကဦးမင်းအောင်လှိုင်ကိုချစ်တယ်လို့ဦးစားလည်းချစ်ချင်မှချစ်နိုင်တယ်ကျွန်တော်ကဦးမင်းအောင်လှိုင်ကိုလည်းမချစ်ဘူးကျွန်တော်ကမြမတက်မတော့ဦးမင်းအောင်လည်းတက်မတော်လည်းမဟုတ်ဦးတန်းချွတ်တက်မတော်လည်းမဟုတ်တက်မတော်ကမြန်မာနိုင်ငံတရက်သုံးရဲ့ပြည်သူလူထုတွေတက်မတော်တက်မတော်ထဲမှာခချင်းကရားကရင်ချင်းဗမာမွန်ရခိုင်ရှမ်းအကုန်ရှိတယ်
အဲ့တော့တိုင်းရင်းသားပေါင်းစုံနဲ့ဖွဲ့စည်းထားတဲ့တပ်မတော်ဖြစ်တဲ့အတွက်ကျွန်တော်တို့ကဒီတပ်မတော်ကိုချစ်တာလူပုဂ္ဂိုလ်တစ်ဦးတစ်ယောက်ကိုချစ်တာမဟုတ်ဘူး။ဒါပေမဲ့ဒီတိုင်းပြည်ရဲ့အခုနိုင်ငံရေးဖြစ်စဉ်ဖြစ်သွားတာကလူပုဂ္ဂိုလ်တစ်ဦးတစ်ယောက်ကိုဆွဲလန်းပြီးတော့မှကျွန်တော်မနေ့ကပြောခဲ့တယ်လို့ပဲဖုံးလည်းမရှိဘူး။တရင်လည်းနားမထောင်ဘူး။ဘာဖြစ်ဖြစ်အမေစုအရက်ဆိုင်မှာထိုင်ရတဲ့အမေစုစိုက်ကားကိန်းမှာထိုင်ရတဲ့အမေစုဖက်စကားပေါ်မှာစီးရင်လည်းအမေစုအဲ့ဒါနိုင်ငံရေးမဟုတ်ဘူးဗျ။အဲ့ဒါလူပုဂ္ဂိုလ်တစ်ဦးတစ်ယောက်ကိုချစ်တဲ့ချစ်ခင်တဲ့စိတ်အဲ့ဒါနဲ့တိုင်းပြည်ကိုလှုပ်လှုပ်တိဆောက်လို့မရဘူး။အဲ့ဒါနဲ့တိုင်းပြည်ကိုတိဆောက်လို့အခုတိုင်းပြည်ကမောက်ကမဖြစ်တာပဲ။ဦးစားမယုံဖြေကြည့်ပါ။ဦးစားကိုပြေးပြောမယ်။ကျွန်တော်ကလည်းအခုဒေါ်ဆန်းစုကြည်ကိုချစ်တဲ့စိတ်နဲ့ကျွန်တော်ပြောနေတာမှမဟုတ်ပဲ။ဟုတ်။တော့ကျွန်တော်ကဒေါ်ဆန်းစုကိုချစ်တဲ့စိတ်နဲ့ပြောနေတာမဟုတ်ဘူး။ငြိမ်းချမ်းရေးအတွက်နိုင်ငံသားပြည်သူတွေတည်တည်ပြတ်ထပ်ပြီးတော့တည်တည်ပြတ်စီမှာကြောက်လို့ပြောနေတာကိုပြောတယ်။နော်။ပါတယ်၊သိပါတယ်။အခုကျွန်တော်သိပါတယ်။ကျွန်တော်ပြောတဲ့နေရာမှာလည်းအဲ့ဒါပါပါတယ်။ကျွန်တော်မိသားစုဘဝတွေပြတ်ခဲ့တယ်အခုဆိုကျွန်တော်သမီးလေးကျွန်တော်အမနာချစ်တဲ့သမီးအငယ်လေးနဲ့ကျွန်တော်ကွဲနေရတာ၅နှစ်ကျော်ပြီเนาะသမီးငယ်ကိုယ်နဲ့ပုံကိုယ်နဲ့တင်လိုက်တဲ့ပုံတွေ့ပါတယ်တွေ့ပါတယ်เนาะဒီနေ့ခီးလေဟုတ်လားကျွန်တော်ခံစားနေရတော့မဲ့ဒီသမီးအတွက်ပေါ့เนาะကျွန်တော်မိသားစုတွေပူပွဲတယ်ကျွန်တော်သားလေးလည်းဟုတ်လားခံစိတ်တွေခံရတယ်စိတ်တွေခံစားရတယ်အဲ့တော့ဒီဟာတွေပြောမှဆိုရင်ဟုတ်လားကျွန်တော်တို့ပြီးခဲ့တာတွေเนาะဟိုဘယ်လိုပြောမှဆိုဒေါ်စုကြောင့်ကျွန်တော်ဆိုဒေါ်စုကြောင့်တော်စုကြောင့်ကျွန်တော်ထောင်ကျသွားတာပဲသူတရားစွဲခိုင်းလိုက်တာတမဒဟုတ်နော်120ကျွန်တော်တည်တယ်ကျွန်တော်တော်ဦးစားကိုတနာနေတာထောင်ဝင်စားတော်လာတွေ့ချင်တာ124ကကြီးဆိုတာတမဒကစွဲမှရတဲ့ပုံမှတမဒဆက်ရှင်ပေးရတဲ့ပုံမှနော်အဲ့တော့ဖြစ်တာလေသူနဲ့သူ့ကိုရေးလို့ဖြစ်တာနော်ကျွန်တော်လည်းဘာမှတိုင်းပြည်ကိုထိခိုက်အောင်လုပ်တာမဟုတ်ဘူးသူ့ကိုဝေဖန်တာပဲနိုင်ငံရေးရဝေဖန်တာတွေပါကျွန်တော်တရားစွဲတယ်နော်အဲ့တော့ထားလိုက်ပါတော့ကျွန်တော်မှအများကြီးနာခဲ့တယ်ဒါပေမဲ့ကျွန်တော်ပြောတာကတော့အတိတ်ကကျွန်တော်တို့တိုင်းပြည်အတွက်နိုင်ငံရေးလုပ်တယ်ဆိုတာအတိတ်ကပြီးခဲ့တဲ့ဟာကိုကျွန်တော်တို့ကဘလို့အဖြစ်မေ့ပစ်လိုက်နိုင်ရမယ်အဲ့ဒါကိုကျွန်တော်တို့ခံစားချက်ထည့်လို့မရဘူးเนาะအဲ့ဒီလိုမုန်တိမှုထည့်လို့မရဘူးနောက်ပြီးတော့ဒေါ်စားစုကြီးကိုပုံကိုရေးရချစ်တယ်ဆိုတော့ချစ်ချင်းလည်းထည့်လို့မရဘူးနိုင်ငံရေးမှာဆိုတာကုဒပြောလို့ချစ်ချင်းမုန်ချင်းကင်းပြီးတော့ကိုယ်နိုင်ငံသားတွေအကျိုးကိုယ်နိုင်ငံသားကိုယ်တိုင်းသူပြည်သားအကျိုးပဲကြည့်ရမှာနိုင်ငံရေးဆိုတာအဲ့ဒါကြောင့်အခုကျွန်တော်ဒေါ်စောင်းစားစုကြီးကိုဟောတာလူပေးမှုပြောနေတာလေဟုတ်လားနိုင်ငံသားပြည်သူတွေအဲငင်းကြင်းရေးရှေ့မှာကောင်းမဲ့ထင်လို့ကျွန်တော်ပြောနေတာဒါသူ့လွတ်နေဒီတိုင်းကြီးလွတ်ဖို့မဟုတ်ဘူးเนาะသူ့နဲ့အကြေလေဆွေးနွေးပြီးတော့သူကတကယ်ဘယ်ဂန္ဒီကြီးလို့လှုပ်ချင်တဲ့စိတ်เนาะပေါ်ပေါက်လို့ရှိရင်เนาะဂန္ဒီကြီးစိတ်မျိုးသူဝင်လာရင်သူကိုယ်တိုင်ကလည်းပြောမှုတယ်ဂန္ဒီကြီးကိုသူလေးစားပါတယ်ဆိုတာကျွန်တော်နားနဲ့ဆက်ဆက်ကြားမှုတယ်သူပြောမှုတယ်အဲ့ဒီစကားတွေကဟိုဘလို့ပြောမှန်းကျွန်တော်ပြပအတန်တွေ့ဟိုဟိုတော့ BBC လို့ပါအောင်နဲ့တွေ့ဆုံဟုတ်တော့ဆိုကျွန်တော် BBC VOA RFP ကကျွန်တော်အမြင်နားထောင်တာသွားလေရကျွန်တော်ရေဒီယိုတစ်လုံးပါတယ်လူကျွန်တော်ငယ်ငယ်တည်းကနားထောင်ခဲ့တာအဲ့တော့ဟုတ်သူကလည်းဂန္ဒီကြီးကိုလေးစားတယ်ဆိုတာဒေါ်ဆန်းစုကြည်ပြောမှုတယ်နောက်သူကိုယ်တိုင်ကအိန္ဒိယမှာပညာသင်ကြားခဲ့ရတော့ဂန္ဒီကြီးရဲ့နော်ယဉ်ကျေးမှုပေါ့အိန္ဒိယယဉ်ကျေးမှုဆိုတာဂန္ဒီကြီးယဉ်ကျေးမှုပဲအဲ့တော့ဂန္ဒီကြီးရဲ့နိုင်ငံရေးယဉ်ကျေးမှုကိုလည်းသူရခဲ့တယ်နော်ဒေါ်ဆန်းစုကြည်ကအဲ့တော့သူအဲ့တော့ဂန္ဒီကြီးလိုစိတ်မျိုးပေါ်ရင်တော့ကိုဘောရဲ့ဟိုလွတ်ပေးတည်တယ်เนาะဒါကကျွန်တော်ဟိုဘာဖြစ်လို့ပြောနေတာပေါ့ဘူးเนาะတို့ပြောလိုက်လို့သူ့ရောက်တည်သွားတဲ့လူတွေကဟာလာဘာမှမဖြစ်ပါနဲ့ကျွန်တော်ပြောတာကျွန်တော်လည်းဟိုတာဖြစ်ခဲ့တာပဲเนาะဒီအရေးခင်မှာကျွန်တော်သားသမီးပါသွားတယ်ဆိုရင်လည်းဟာလာတည်သွားတယ်ဆိုရင်လည်းကျွန်တော်ဒီစကားပြောမှာပဲ